ဂရိတနာယီမှာဟာယာခင်သော့စ်လို့မြည်ရတဲ့ချောမောလှပါတဲ့မင်းသားတစ်ပါးဟာနေနဲ့မင်းအပူလိုရဲ့ချစ်သူတယောက်ဖြစ်ပါတယ်။ကြပြင်ဟာယာခင်သော့စ်ကိုဇဖျားလို့မြည်ရတဲ့အနောက်လီနက်ဖျား God of West Wing ကလည်းချစ်ခင်ဆုံးမနေပါတယ်။ဒါပေမဲ့ဟာယာခင်သော့စ်ကသူ့ကိုနှစ်သက်တဲ့သူတွေအများကြီးကြားကမှအပူလိုကိုရွေးချယ်ခဲ့တာကြောင့်ဇဖျားဟာအပူလိုကိုမကျေနပ်ပါဘူး။အပိုလိုဟာသူ့ချစ်သူကိုအတော်လေးချစ်ပြီးကြပြားတွေ၊စာပေတွေ၊လေးများအသုံးပြုပုံတွေကိုသင်ပေးတတ်ပါတယ်။ဒီနေ့မှာတော့အပိုလိုဟာသူ့ချစ်သူကိုတံပြားပြစ်ပုံသင်ပေးရင်တံပြားကိုအစမ်းပြစ်ပြလိုက်ပါတယ်။ငကိုရဲကအပိုလိုကိုမုန်းနေတဲ့ဇပြားကအဲ့ဒါကိုမြင်တော့လေတွေအများကြီးကိုမှုတ်ထုတ်ပြီးတံပြားကိုအပိုလိုစီထိမှန်အောင်လှုပ်လိုက်ပါတယ်။ဒါပေမဲ့ကံမကောင်းကျင်တော့တံပြားဟာအပိုလိုကိုမထိပဲ။ဟာယာခင်သော့စ်ကိုထိမှန်ပြီးအဲ့ဒီနေရာမှာပဲဟာယာခင်သော့စ်ဟာတည်ဆုံးသွားပါတော့တယ်အပူလိုကတော့တိတ်ကိုကြည်ကွဲသွားခဲ့ရတာပေါ့အဲ့ဒီအချိန်မှာပဲဟာယာခင်သော့စ်ရဲ့သွေးဆက်တွေကျတဲ့နေရာမှာပန်းပင်လေးတစ်ပင်ထွက်ပေါ်လာခဲ့တာကိုအပူလိုကသတိပြုမိသွားခဲ့ပါတယ်သူ့ချစ်သူရဲ့သွေးဆက်ကျခဲ့တဲ့နေရာမှာပွန့်လန်းလာခဲ့တဲ့ပန်းတပွင့်ဖြစ်တာမို့ဟာယာဆင်လို့အမည်မှဲ့ခေါ်စေခဲ့ပါတယ်ဟာယာဆင်ပန်းတွေဟာအယောင်ပေါ်မူတည်ပြီးကွဲပြားတဲ့အတိတ်ပဲရှိပါတယ်။ခရမ်းရောင်ကိုတော့ခွင့်လွှတ်မှုကိုတောင်းခံတဲ့နေရာမှာသုံးပါတယ်။ I'm sorry. Please forgive me လို့အတိတ်ပဲရပါတယ်။နောင်တလို့လည်းအတိတ်ပဲရပါသေးတယ်။အဝါရောင်ရဲ့အတိတ်ပဲကတော့မနာလိုမှုတဲ့။ဖြူရောင်လေးရဲ့အတိတ်ပဲကတော့ loveliness တဲ့။ပြီးတော့ I will pray for you.ငါမင်းအတွက်ဆုတောင်းပေးနေပါမယ်လို့လည်းအတိတ်ပဲရပါတယ်။စာသားများမှာ flower speech မှာဖြစ်ပါရဲ့ရှင်။ရွက်ဖက်သူစိတ်နှမြစဉ်